okay ဒီ video မှာတော့ကျွန်တော်ကဒီဘယ်လိုပြောမလဲ user input အကြောင်းပြောပြမယ် user input ဆိုတော့ကျွန်တော်တို့က user input တောင်းနေမှာဆိုရင်အရင်ဆုံးလူမှာ value တစ်ခုthat user will input user input လုပ်မဲ့ value တစ်ခုကိုကျွန်တော်ကလိုလိုက်မယ်ဒါလိုမှာပေါ့နော်ကျွန်တော်က user ကိုတောင်းပြီဆိုတာနဲ့ तू ကထည့်ပြီးမဲ့ value တစ်ခုကိုကျွန်တော်ကလိုလိုက်မယ်ဆိုတော့အဲ့ဒါကိုဘယ်လိုလုပ်မလဲပထမဆုံးအနေနဲ့ကျွန်တော်က user ကို string data type တစ်ခုနဲ့ value တောင်းမယ်ဆိုတော့ string user name ကိုပြန် name ဒီမှာကျွန်တော်ဘာမှ value ထည့်ခဲ့လို့မရဘူးဘာလို့လဲဆိုတော့ဒီ value ကိုကျွန်တော်ရဲ့ user input နဲ့ထည့်ပေးမှာ okay ဆိုတော့ကျွန်တော်ပထမဆုံးသူကို standard output cout နဲ့ထုံပေးလိုက်မယ်ဗျာwhat's your name ဒီနာမည်ပါလဲပြီးတော့ကျွန်တော်တို့က semicolon မမေ့ပါနဲ့user input တောင်းရမယ်ဆိုရင် C++ ကလွယ်ပါတယ် cout နဲ့ပြောင်းမြန် cin ကိုသုံးရပါတယ်အောက်ဆိုတာ tractor in ဆိုတာထည့်တာဒီလိုပေါ့ cin ကိုသုံးရတယ်ပြီးတော့တစ်ခုခွဲသွားတာ cout မှာဆိုရင်ကျွန်တော်တို့ကဒီမှာဒီ less than sign နှစ်ခုကိုသုံးရတယ် cin မှာကျတော့ greater than sign နှစ်ခုကိုသုံးရပါတယ်ပြီးတော့ကျွန်တော်တို့ဒီ store လုပ်မယ် user input ကိုလက်ခံမဲ့ variables နာမည်ကိုရေးပေးလိုက်မယ် name okay ကျွန်တော်ဒီမှာဆိုရင်ဒီvalue ဒီ variable ဆင်းမှာကဒီမှာသူထည့်လိုက်တဲ့ value ကဒီ variable ဆင်းကိုရောက်သွားပြီပေါ့နော်ဆိုအဲ့ variable ကိုကျွန်တော်နောက်တစ်ခေါက်input နဲ့ print ထုတ်လိုက်ပါမယ်your name is okay ဆိုတော့ဒီမှာ your name ဆိုပြီးကျွန်တော်ကဒီ value ကိုဒီနောက်မှာထည့်ခြင်းတယ်ဆိုဘယ်လိုထည့်မလဲတခြား language တွေမှာဆိုရင်တစ်ခုနဲ့တစ်ခု plus နဲ့ဆက်တာရှိတယ်မှာ javascript မှာဆိုရင် dot နဲ့ဆက်တာရှိတယ်C++ မှာကျတော့ဒီအတိုင်းပဲဒီ cout ရှိရဒီနှစ်ခုအတိုင်းပဲ less than sign နှစ်ခုနဲ့ဆက်ရပါတယ်။ name လို့ဆက်ရပါတယ်။ Okay ကျွန်တော် print ထုတ်ကြည့်မယ်။ကျွန်တော်ဒီမှာရိုက်လိုက်မယ်။ရှင်တန်ထွန်း Your name is ရှင်တန်ထွန်းဆိုအဲ့လိုထွက်လာတယ်။ဒီမှာပြဿနာတစ်ခုရှိပါတယ်။ဘာပြဿနာလဲကျွန်တော်ပြပါမယ်။ကျွန်တော်ထပ် run လိုက်မယ်။ပြီးတော့ဒီမှာကျွန်တော်ရှင်တန်ထွန်းကို space bar နဲ့ရိုက်လိုက်ပါမယ်။ Okay ဒီမှာဆို your name is ရှင်ဆိုပြီးတော့ပြရတယ်။ best way နောက်ကဟာတွေအကုန်ဖြတ်ချသွားတယ်ဒါကဘာလို့လဲဆိုတော့ name ဆိုတဲ့ variable ကဒီမှာတစ်ခုပဲပေးထားရတဲ့အတွက် तू ကဒီ space bar ချလိုက်တဲ့အခါမှာနောက်ကဟာတွေကိုတခြား data type တွေဘယ်လိုမလဲတခြား value တွေထင်ပြီးတော့မထည့်ပေးလိုက်တာပေါ့နော်ဆိုတော့အဲ့ပြဿနာကိုကျွန်တော်ဘယ်လို fix လုပ်မလဲဆိုတော့ standard ကိုကျွန်တော်တို့အရင်ဆုံးရေးပါမယ်ပြီးတော့ getLine ဆိုတဲ့ built-in function တစ်ခုပါမယ် getLine ကိုရေးပြီးရင်ဒီအဖွင့်ပိတ်လက်သေးကွန်parenthesis ကိုချparameter လို့လည်းခေါ်ပါတယ် parameter ကိုချပြီးရင်နောက်ဆုံး semicolon နဲ့ပိတ်ဒီထဲမှာကျွန်တော်တို့က standard cin, name အဲ့လိုရေးပေးရပါတယ် okay အဲ့လိုရေးပေးရဒီ error ကဘယ်လိုလုပ်လဲ error မဟုတ်ပေါ့နော်ဒီဘက်ဒီမှာပြတာပါဆိုတော့ကျွန်တော် run ပြပါမယ် error မတက်ပါဘူး okay ဒီမှာဆိုရင်ကျွန်တော်space နဲ့ရေးမယ် your name is ရှင်းတန်တော့ရပါပြီဒီ getLine function ကိုကျွန်တော် disable error getLine function ကိုသုံးခြင်းအပြင်ကျွန်တော်တို့က space တွေထည့်လို့ရမယ်ဒီအပြင် white space လို့ခေါ်ပါတော့ဒီ space တွေကိုကျွန်တော် white space လို့ခေါ်တယ် getLine function အဲ့ဒါတွေကို remove လုပ်ပေးတယ်ဒီမှာသူရေးပုံရေးနည်းလေးရှင်းလေး standard getLine ဆိုပြီးခေါ်တယ်လက်သေးကွန်ဖွင့်ပိတ်ထဲမှာ standard cin, name ဆိုပြီးရေးပါတယ် okay ဒါကတော့ user input တောင်းတဲ့နည်းလေးပဲဖြစ်ပါတယ်ကျွန်တော်တို့နောက်ထပ်တစ်ခုနှစ်ခုဥပမာပြပေးပါမယ်ခုနလိုပဲနာမည်ကျွန်တော်တောင်းလိုက်မယ် sorry ခုနဖြတ်မိသွားတယ်ပြီးတော့ကျွန်တော်အသက်ကိုလည်းတောင်းပါဗျာstandard output what's your name standard cin also getLine နဲ့ကျွန်တော်လုပ်ရမယ် name output လုပ်မယ်how old are you okay ဒီမှာကျတော့ကျွန်တော်တို့ထည့်မဲ့ variables က string မဟုတ်တဲ့အတွက် white space မပါနိုင်ပါဘူးအဲ့အတွက်ကြောင့် getLine function ကိုကျွန်တော်မသုံးတော့ဘူး cin နဲ့ပဲသူ input တောင်းလိုက်ပါမယ်ဆိုတော့နောက်ထပ်ကျွန်တော် print လုပ်မယ် your name is ခုနကကျွန်တော်ပြောတဲ့အတိုင်းပဲတစ်ခုနဲ့တစ်ခုဆက်ချင်ရင် less than sign နှစ်ခုပြန်သုံးပေးရတယ်ဆိုတာပါပဲ name ပြီးရင်ကျွန်တော်တို့ကိုရင်ပူရင်မပြောထားသလိုပဲ align ထည့်ပေးရမယ်ကျွန်တော်ကဒီ input output ထွက်တဲ့အခါမှာမြင်းတစ်ကြောင်းနဲ့တစ်ကြောင်းချားခြင်းလို့ပေါ့နော်ဒီအတက်ကို you are now use okay
okay ဒီမှာတစ်ခုကျွန်တော်လုပ်လို့ရတာကိုယ့်ရဲ့နောက်ဆုံး output ထုံးမိဟာ string ဖြစ်နေဆိုရင်နောက်ဆုံးမှာပဲဒီ \n ကိုထည့်ပြီးရင်အပြင် standard align လို့ function မျိုးပဲတကြောင်ခွဲပြီးတော့မှာဖြစ်ပါတယ်ခင်ဗျ okay ကျွန်တော်တို့စမ်းကြည့်မယ် what's your name okay ကျွန်တော်ထည့်လိုက်မယ်ရှင်တန်ထွန်း what's your age 18 your name is ရှင်တန်ထွန်း you are now 18 years old okay အဲ့လိုမျိုးပဲအလုပ်လုပ်တာဖြစ်ပါတယ်